Spur 135 V1 V1 လို့ခေါ်တာပါနော်ပုံဟောင်းပေါ့ V1 ပုံဟောင်းပေါ့ V1 ပုံဟောင်းအဲ့တော့ပုံဟောင်းတစ်စီးရဲ့နော်ခန္ဓာကိုယ်တိဆောက်ပုံပြင်တိဆောက်ပုံကြီးအတူပါနော်135ပုံဟောင်းတစ်စီးရဲ့ပြင်တိဆောက်ပုံကြီးအရိုးပုံစံလိုက်ရိုက်ကြတာနော်ဟို135စီးနေတဲ့ချင်းကြီးကိုလေးတွေကမိကြတယ် CDI ဘယ်နားမှာရှိတယ်ထိုင်အုပ်ဘယ်နားမှာရှိတယ်ရှေးတိုင်းကြီးဘယ်နားမှာရှိတယ်လို့မေးနေကြတဲ့ညီကိုတွေရှိတယ်နော်ဒီညီကိုလေးတွေအတွက်ဘူတူတာလို့ငါတင်ရခြင်းဖြစ်ပါတယ်ဒီဗီဒါတူတော့မဟုတ်ဘူးမသိဘူးလေလေးကနော်โอเคပုံဟောင်းမှာ CDI ကအရှိဘယ်ဘက်ချမ်းနော်အရှိရင်အုပ်ရဲ့ဘယ်ဘက်အချမ်းမှာ CDI ရှိမယ်ဒီဒါကတော့သူ့ရဲ့အရှိရင်အုပ်ရဲ့ socket တွေ knee socket တွေပေါ့နော်ဒါကတော့အရှိကောင်းရဲ့ socket တွေဖြစ်တယ်ဒီမှာဟွန်းရှိမယ်ဒါကတော့ဒီမှာရေတိုင်ကြီးအဲ့တော့ရေတိုင်ကြီးကိုရေဘယ်ကနေဆက်ရမလဲအဲ့တော့ရေဘယ်ကနေဆက်ရမလဲဆိုဆိုင်နေပေါ်ဖွားထိုင်လိုက်တဲ့အချိန်မှာရေတိုင်ကြီးဖုံးမှာညာဘက်ချမ်းမှာရှိတယ်နော်ခွာထိုင်လိုက်မယ်ဆိုရင်ညာဘက်ချမ်းမှာရှိတယ် CDI ကခွာထိုင်လိုက်မယ်ဆိုရင်ဘယ်ဘက်ချမ်းမှာရှိတယ်နော်โอเคဒီမှာဒါကတော့ရေတိုင်ကြီးရဲ့အောက်မှာသူကရေပြန်ဘူးကတော့ကျွန်တော်တို့ဘယ်ဘက်ချမ်းမှာပေါ့နော်ဘယ်ဘက်ချမ်းလို့ခေါ်မယ်ဒီဘက်ချမ်းမှာရေပြန်ဘူးရှိမယ်ရေတိုင်ကြီးအဖုံးမှာညာဘက်ချမ်းမှာရှိတယ်နော်ဟုတ်ပြီဒါတွေကတော့အရင်တိဆောက်ဖို့ဒါအိတ်စောလို့ပြောမယ်ဒီမှာကားပိုက်တာနော်ဒါကတော့ဒီကားပိုက်တာရဲ့စင်တာပေါ့ဒီမှာလောက်ကွန်ရှိမယ်ဒါကတော့ heat center ပေါ့နော်ဒီမှာပလက်โอเคအဲဒီဘက်ကိုလာမယ်ဆိုရင်ဒီမှာခဏငုံအောက်မှာဘက်ထရီခဏငုံအောက်မှာဘက်ထရီဒီဘက်ကိုဆက်လာရင်ဒီမှာဒိုင်အုပ်ရှိမယ်နော်ဒိုင်အုပ်ကဒီအနောက်ညာဘက်လို့ခေါ်မယ်နော်ကျွန်တော်တို့ခွာထိုင်လိုက်မယ်ဆိုအနောက်ရဲ့ညာဘက်အောက်မှာဒီမှာဒိုင်အုပ်ရှိမယ်ဒီကတော့ relay ဘူးတွေရှိမယ်ဒီမှာ solo light ရှိမယ်နော် solo light ရှိရင်ဒီထဲမှာဘက်ထရီထဲမှာရှိတယ်